ဒီကိုဗစ်19ကတည်းကနောက်နှစ်ပေါ့နော်2020မှာဆိုလို့ကျွန်တော်တော်တော်လေးစပြီးတော့အားအောင်နေနဲ့စထွက်လာတော့မယ်ဒါပေမဲ့ကမ္ဘာပေါ်ကလူတိုင်းရောက်စီတိုင်းတော့ထိုးပြီးနိုင်အောင်မဟုတ်သေးဘူးဒီကျွန်တော်ရွေးချယ်တယ်ကျွန်တော်ဒီဟိုပါပေါ့နော်သူတို့ပူပေါင်းထားတဲ့အဖွဲ့အစည်းပေါ့နော်ဒီပတ်ကဆက်လွေတာစတဲ့ဒီကိုဗစ်19တို့ကျိုးစားနေရအခွဲတော့သူကဒီ2020မှာဟိုနှစ်ဆယ်ရာခိုင်နှုန်
ေးကိုရိုနာသချင်းကြီးရဲ့တရေးတရားလည်းဖြစ်ပါတယ်ကွအဲလက်ရှိမြန်မာနိုင်ငံအနေထားတော့အလုံးသိရတဲ့အတိုင်းပဲပြောရအောင်တော့တော်တော်လေးကိုခက်ခက်ခက်ရုန်းကန်နေရတဲ့အခြေအနေပေါ့နော်တကယ်ရှေ့တန်းမှာကျမတွေလုပ်သားတွေကုညီပေးနေတဲ့လူတွေအကောင်လုံးလည်းခက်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 ရုန်းကန်နေရသလိုအဲအိမ်ထဲမှာနေနေရတဲ့လူတွေအနေနဲ့လည်းဟို stay home ကာလရဲ့ဖိစီးမှုတာပေါ့နော်စိတ်ပန်းဆိုင်ရာဖိစီးမှုတွေအဲရုပ်ပန်းဆိုင်ရာအဆင်မပြေမှုတွေဒါတွေကိုလည်းဖိစီးနေတဲ့အချိန်ပေါ့နော်အကောင်လုံးတွေးကြောင်နေရတဲ့အချိန်တစ်ခုလည်းဖြစ်ပါရဲ့ဗျဒီအနေထားတော့တော်တော်လေးတော့ဟိုဘယ်လိုပြောမလဲအရှိမပါလေးဆက်ဖြစ်မှာလဲဆိုတော့အကောင်လုံးရင်ထဲမှာစိတ်တွေရှိနေမယ်လို့ထင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီအချိန်မှာတော့စိုးရိမ်စိတ်တွေများနေပါရဲ့ဗျဟုတ်ကဲ့ဟိုကာကွယ်ဆေးဆိုတဲ့အပိုင်းနဲ့ပြောရရင်ကျတော့ဒီကာကွယ်ဆေးတစ်ခုဒီ vaccine တစ်ခုဖြစ်လာလို့ဆိုရင်သူကအဆင့်အနေအများကြီးရှိရပါတော့เออประมาณนี้ပြောရကျွန်တော်အရင်ဆုံးတခွဲကမ်းမှာအရင်ဆုံးစမ်းသပ်တာပေါ့နော်လူနဲ့မစမ်းသပ်ခင်မှာစပြီးတော့အရင်ဆုံးတရိတ်ဆန်လေးတွေနဲ့စပြီးစမ်းသပ်ကြည့်မယ်စမ်းသပ်လို့အဲ့မှာအောင်မြင်တယ်ဆိုလို့ရှိရင်ကျွန်တော်ကစပြီးလူနဲ့စမ်းသပ်တဲ့အဆင့် phase 1ပေါ့နော်ခုနဟာ pre clinical လို့ခေါ်တာပေါ့ pre clinical ကနေတဆင့် phase 1 2 3ဆိုလူနဲ့စမ်းသပ်တဲ့အဆင့်3ဆင့်ရှိတယ်အဲ့လူနဲ့စမ်းသပ်တဲ့အဆင့်3ဆင့်မှာပထမဆုံးကတော့လူနည်းနည်းလေးပေါ့နော်အဲလူပမာဏနည်းနည်းလေးနဲ့ပဲစမ်းသပ်တဲ့ phase 1ပေါ့နော် phase 2ကျရင်လူနည်းနည်းရာနဲ့ချီလာပြီပေါ့နော်လူတော်တော်များများပါလာပြီဟိုအသက်အရွယ်အုပ်စုလိုက်ကလေးတွေပါမယ်လူကြီးတွေပါမယ်အဲ့လိုမျိုးအဲခွဲပြီးစမ်းသပ်တဲ့အဆင့်ပေါ့နော်ပြီးနောက်ဆုံးတစ်ဆင့်က phase 3ပေါ့ phase 3ကိုကျော်သွားပြီအောင်မြင်သွားပြီဆိုလို့ရှိရင်တော့ဒါကကျွန်တော်ကကိုယ့်ဘက်မှာ approve ရဖို့အတွက်ကိုတော်တော်နှိဆက်သွားပြီပေါ့နော်ဒါ phase 3ကျရင်တော့ဟိုလူထောင်ပေါင်းများစွာပေါ့နော်လူတွေအများကြီးမှစမ်းသပ်ပြီးတော့ဒီချင်းဒေးချင်းနဲ့ဒီချင်းနဲ့မှအောင်မြင်သွားပြီဆိုလို့ရှိရင်တော့ဟိုဘက်မှာ WHO ကနေပြီးတော့အတိမတ်ပြုမယ်ဒီကျန်းမာရေးဆိုင်ရာအဖွဲ့အစည်းတွေကနေပြီးတော့အတိမတ်ပြုပြီးတော့ကာကွယ်ဆေးတစ်ခုထွက်လာပါတော့ဒါကပုံမှန်အဖြစ်ကာကွယ်ဆေးတိုင်းရဲ့ဟိုသူ့ရဲ့လမ်းကြောင်းပေါ့နော်ကာကွယ်ဆေးတစ်ခုဘယ်လိုမျိုးဖွာလာလဲဆိုရဲလမ်းကြောင်းအဲ့လိုမျိုးတွားတယ်ဒါပေမဲ့ဒီ COVID-19 မှာကျတော့တစ်ခုရှိရပုံမှန်နဲ့မတူကျွန်တော်ကာယောဂါဖြစ်တယ်အဲအမြန်ထုတ်ဖို့လိုတဲ့အခြေအနေတစ်ခုဖြစ်နေဒီအခြေအနေကအဲ့တော့တချို့ကာကွယ်ဆေးတွေကြတော့လေဟို phase 1နဲ့ phase 2ကိုပေါင်းပြီးတော့လုပ်နေတဲ့ဥစ္စာတွေရှိရပြီးတော့အခုလက်ရှိမှာအောင်မြင်တယ်လို့ပြောတဲ့အဲဟိုကာကွယ်ဆေးတွေရှိရဥမာရုရှားအောင်မြင်တယ်ပြောတယ်တရုတ်ကအောင်မြင်တယ်ပြောတယ်ဒါပေမဲ့ဒီကတွေကသူက phase 3အဆင့်မှာလူအများကြီးမှစမ်းသပ်တဲ့အဆင့်တွေကိုတချို့ဥစ္စာတွေကိုကြော်လိုက်ပြီးတော့ဟိုအောင်မြင်ပြီလို့ပြောတာပေါ့နော်ဟို phase 2လောက်ထိကိုအောင်မြင်ခဲ့တယ်ဒါပေမဲ့ဒီ phase 3မှာတော့လူထားမများသာမှာသူ့ရဲ့ဘေးရောဆိုးချိုးရှိမရှိတကယ်ဟိုတကယ်လူထားလူတွေအားလုံးကိုလူတွေအားလုံးတော့ကိုတကယ်အပြည့်အဝသုံးဆွဲနိုင်မသုံးဆွဲနိုင်ဆိုတော့အချက်ကို approve အတိအကျမပေးရသေးဘူးပေါ့နော်ဒီအဲ့တော့ဒါကအောင်မြင်ပြီလို့ပြောပေမဲ့ဟိုအပြည့်အဝအောင်မြင်ပြီလို့တော့ပြောလို့မရသေးဘူးလူတိုင်းမှလည်းသုံးဆွဲလို့မရသေးဘူးအဲဒီအချက်တစ်ခုရှိပါတယ်ဟုတ်ကဲ့ဟိုအခုဒီ COVID-19 ကဝင်နေတဲ့ပတ်သက်ရင်ကျွန်တော်တို့လူမာစပြီးစမ်းသပ်တဲ့ phase 1ပေါ့နော်အဲ့အဲ့လူမာစပြီးစမ်းသပ်တာကိုကျွန်တော်တို့ဒီကမ္ဘာ့ကျန်းမာရေးဖွဲ့စည်းရာဟိုထုတ်ပြန်ကြရကြည့်ရအောင်နော်သူက company 26ခုလောက်အထိကဒီလူနဲ့စမ်းသပ်တဲ့အဆင့်မှာရောင်းနေပြီလို့တွေ့ရတယ်အဲတခြားနောက်ဆုံးရသတင်းတွေအရာကြည့်တဲ့အချိန်မှာကျတော့လည်းအဲဘယ်လိုလဲဆိုတော့ဒီ phase 3ပေါ့နော်လူအများကြီးနဲ့စမ်းသပ်နေတဲ့အဆင့်တော့အဲ company 27ခုလောက်ကအဲတက်လန်းနိုင်ပြီလို့အဲ့လိုမျိုးတော့တွေ့ရပါတယ်အဓိကဦးဆောင်နေတဲ့ company ကတော့ American နိုင်ငံပါတယ်ပြီးတော့တရုတ်နိုင်ငံက company တွေပါတယ် Germany နိုင်ငံပါတယ်အဲအဲ့လိုဒီပြောရရင်ကမ္ဘာကျန်းမာရေးနဲ့ပတ်သက်ရင်ထိပ်သီးနိုင်ငံတွေထိပ်သီး company တွေအဲအကောင်လုံးကစူးစမ်းနေကြပါတယ်အဲ့တော့အခုကာကွယ်ဆေးနဲ့ဒီ COVID-19 ကာကွယ်ဆေးနဲ့ပတ်သက်ရင်နိုင်ငံတွေအများကြီးပေါ့နော်ကမ္ဘာနိုင်ငံတော်တော်များများကဟိုအပြိုင်ဆိုင်အောင်စူးစမ်းနေကြတယ်ဟိုဒီအချိန်တွေပါဒီကာဝေးသေးနဲ့ပတ်သက်ရင်ဟိုအတက်ဆရာတခုလို့ပြောတာကျွန်တော်တို့ကဟိုကာဝေးသေးဒီကာဝေးသေးထွက်လာရင်အရန်များသေးကြီးမှာလားကျွန်တော်တို့လက်လန်းမိပါမလားဒါကိုဆိုရင်ဘူပါမူတခုတော့ရှိလိမ့်မယ်ဒါပေမဲ့ခုလက်ရှိမှာလေးလာမှုတွေအများကြီးလိုက်တဲ့အချိန်မှာတော့ WHO ရဲ့ပြီးတော့ GAVI GAVI ဆိုတဲ့အဖွဲ့ပြီးတော့ CEPI ဆိုတဲ့အဖွဲ့တွေသူတို့တွေပေါင်းပြီးတော့ဟို Act Accelerator ဆိုတဲ့ဟိုအလေးတစ်ခုလောက်ထားတယ်သူတို့နိုင်ငံတော်တော်များများမှသူတို့အဲစီဝါရေးကုမ္ပဏီတွေပါတယ်ဒီဆေးကုမ္ပဏီတွေပါတယ်ပြီးတော့အဖွဲ့အစည်းပေါင်းများစွာပေါ့နော်သူတို့ပေါင်းထားတဲ့အဖွဲ့ကအဲပြီးတော့ဒီ Bill Gates ရဲ့ Foundation ပေါ့နော်သူတို့တွေအားလုံးပေါင်းထားတဲ့အဖွဲ့ကနေပြီးတော့ဒီ COVID-19 ကာကွယ်ဆေးနဲ့ပတ်သက်ပြီးတော့သူတို့ကဟိုကမ္ဘာနိုင်ငံအားလုံးမှာ
ကဝယ်သေးရဖို့ပေါ့နော်အဲအဲ့ဒီတော့ကိုစူးစမ်းပေးနေတယ်ဟိုအဲ့တော့ကျွန်တော်တို့ရဲ့ထုတ်ပြန်ချက်တွေရကြည့်ရချင်ပါတော့ဒီ COVID-19 ကဝယ်သေးကနောက်နှစ်ပေါ့နော် 2021 မှာဆိုလို့ကျွန်တော်ကဝယ်သေးစပြီးတော့အာမြေမဲ့စထွက်လာတော့မယ်ဒါပေမဲ့ကဘာပေါ်ကလူတိုင်းအရောက်စီတိုင်းတော့ထိုးပေးနိုင်အောင်မဟုတ်သေးဘူးဟို NHS ရဲ့ risk group ပေါ့နော်အဲ့ဒီအစီအဟိုတက်ကြီးရွယ်ဝင်ပါမယ်ပြီးတော့ဒီရှေးတန်းမှာဒီဆေးရုံတွေမှာလုပ်နေရတဲ့ကျမတွေဝန်ထမ်းတွေပါမယ်ပြီးတော့ဟိုယောဂနာတာရှည်ယောဂရှည်လူတွေအခုလက်ရှိ COVID-19 မှာအဓိကဝေဒနာခံစားနေရတဲ့ဟိုအသေးပြောင်းများတဲ့လူအုပ်စုတွေပေါ့နော်အဲဒီလူတွေကိုအဓိကထားပြီးတော့ပံ့ပိုးပေးသွားမယ်ဒါနိုင်ငံတိုင်းမှာကမ္ဘာနိုင်ငံအားလုံးမှာမရတဲ့နိုင်ငံမရှိဘူးအဲ့လိုမျိုးပေးမယ်ထောက်ပံ့ပေးမယ်တော့ဒီလိုမျိုးတွေတော့တည်နေတော့ဖားပါတယ်ဗျဟိုအဲ့တော့ဟိုပြောရလို့ရှိရင်လူတိုင်းချက်ချင်းရမှာမဟုတ်ပေမဲ့ဟို NRC ရဲ့လူတွေတော်တော်နောက်နှစ်2021ကြာလို့ရှိရင်တော့ဒီကပ်ဝဲဈေးကဟိုအတိုင်းအတာတစ်ခုတည်းတော့ရရှိလာမှာဖြစ်ပါတယ်ဒီ WHO နဲ့ကျွန်တော်ဒီဟိုပါတော့သူတို့ပူးပေါင်းထားတဲ့အဖွဲ့အစည်းပေါ့နော်ဒီ Pack Accelerator ဆိုဒီ COVID-19 တော့စူးစမ်းနေတဲ့အဖွဲ့ကတော့သူကဒီ2021မှာဟို20ရာခိုင်နှုန်းပေါ့နော်ဒီနိုင်ငံတိုင်းရဲ့လူကြီး20ရာခိုင်နှုန်းလောက်တိတော့ရအောင်စူးစမ်းပေးမယ်လို့အဲအလိုပြောထားပါတယ်သူလက်ရှိမှာပြောရင်အရှင်းဆုံးပြောရရင်တော့လက်ရှိမှာဘယ်နိုင်ငံမှာမှကာကွယ်ဆေးရလို့ဟိုပြောရင်ဒီရုရှားနဲ့တရုတ်နိုင်ငံရဲ့သူတို့ဟိုဟာအောင်မြင်ပြီးလို့ပြောရဲကာကွယ်ဆေးရလို့ကျန်တဲ့ဈေးကွက်ထဲကိုဘယ်ကာကွယ်ဆေးမှမရောက်သေးပါဘူးအဲ့တော့ဟိုမြန်မာနိုင်ငံထဲကိုဒီချိန်မှာကာကွယ်ဆေးဆိုပြီးတော့ဝင်လာမယ်လူတွေကိုဟိုကာကွယ်ဆေးဆိုပြီးရောင်းချတာချင်းဒါတွေကောင်းကောင်းဒီမဟုတ်ပါဘူးဒါတွေလုံးဝမယုံပါနဲ့ဒါလေးတော့မှားချင်ပါတယ်လက်ရှိမှာကမ္ဘာကျန်းမာရေးအဖွဲ့အစည်းရောပြောရရင်မြန်မာနိုင်ငံရဲ့ဒီကျန်းမာရေးနဲ့အကစားဝင်ကြီးဌာနကလည်းထုတ်ပြန်ထားတာမြန်မာနိုင်ငံမှာကာကွယ်ဆေးရလို့မရသေးဘူးကမ္ဘာမှာလည်းကာကွယ်ဆေးရလို့ဟိုအောင်မြင်တဲ့ဥစ္စာမရှိသေးဘူးလုံးဝတိတိပပအောင်မြင်တဲ့ကာကွယ်ဆေးမရှိသေးဘူးအဲ့တော့ဟိုစမ်းသပ်နေတဲ့ကာကွယ်ဆေးရလွှဲလို့ရှိရင်အပြင်မှာကာကွယ်ဆေးလုံးဝမရှိပါဘူးဒါလေးကိုပြောချင်ပါတယ်လူတွေ